သူမသိအောင်ကျွန်တော်မနေညခိုးပြီးတော့စာရေးရှာပြီးဒီစင်မော်ရရင်မထွက်မှာဆိုလို့ကျွန်တော်စာရေးခိုးချက်ထားတယ်ဒါပေမဲ့အခုကျွန်တော်ရင်းနေခုံပြီးစိတ်တွေရဲလှုပ်ရှားပြီးတော့အဲ့ဒီတခုမှမမှတ်ပြီးတော့အဲ့တော့အခုပြောထားတယ်ကျွန်တော်ရင်းနေကစကားလေးပဲကျွန်တော်နည်းနည်းပြောပါမယ်ခင်ဗျာနည်းနည်းလေးဟိုအမားပါလို့ရှိရင်လည်းခွင့်လို့ဖို့တည်းကျွန်တော်ကြိုပြီးတော့တောင်းပန်လို့ဆိုပါတယ်ဟုတ်အရင်ဆုံးသူနဲ့ကျွန်တော်နဲ့စပြီးတွေ့ခဲ့တာကျွန်တော်2022ခုနှစ်ဒီဇင်ဘာလ4ရက်နေ့ပေါ့နော်အဲ့မှာကျွန်တော်တို့ဘယ်လိုစတွေ့ခဲ့လဲဆိုတော့ကျွန်တော်သူ့ရဲ့ Facebook မှာတွားပြီးစကားပြောတာပေါ့ဗျာစကားပြောဆိုတာရုံမပြောသူတင်ထားတဲ့ post လေးပေါ့သူ့ post လေးမှာကျွန်တော်တွားပြီးအောက်ကနေပြီးတော့ story လေးမှာကျွန်တော်တွားပြီးမှန်းလိုက်တာလေဘယ်လိုမှန်းလဲဆိုတော့ a graceful woman ပေါ့ may the environment always be blessed with your beauty လို့ကျွန်တော်မှန်းလိုက်တာပေါ့ဗျာပြောမှဆိုကျွန်တော်နည်းနည်းသွားကြောင်လိုက်တာပေါ့တော့လိုက်တော့သူကလည်းကျွန်တော်ကိုပြန်ပြီးတော့ပြောပါတယ်ဟုတ်တယ် thank you so much အဲ့နေစားပြီးသူနဲ့ကျွန်တော်နဲ့ conversation လေးစဖြစ်ခဲ့တယ်ပေါ့ဗျာ conversation စဖြစ်ပြီးတိတ်မကြဘူးကျွန်တော်တရက်8ရက်နေ့မှာကျွန်တော်10မိုင်ကိုကိစ္စရှိလို့လာရင်းနဲ့သူနဲ့ကျွန်တော်လည်းတွေ့ပြတယ်ပေါ့ဗျာဘယ်မှာတွေ့ပြလဲဆိုတော့ကျွန်တော် lucky 7ဆိုရင်လက်ဖိတ်ဆိုင်ဒီမှာတွေ့ပြတယ်အမေကသူကျွန်တော်ကိုခဏနေလာတွေ့မယ်ဆိုစောင့်လိုက်တနားရီခွဲလောက်ကြာတော့ပါအဲ့ဒီမှာသူ့ကိုကျွန်တော်ပထမဆုံးစပြီးတော့တွေ့ခဲ့တယ်ပေါ့ဗျာတွေ့ခဲ့တဲ့အချိန်မှာကျွန်တော်ဘာခံစားရလဲဆိုတော့ကျွန်တော်သူ့ကိုစတွေ့ချင်တော့သူ့ကိုချစ်တဲ့စိတ်ကကျွန်တော်စိတ်ထဲမှာတစ်မျိုးတော့ဖြစ်တယ်ပေါ့နော်ဘယ်လိုဖြစ်လဲဆိုတော့ she is something for me ပေါ့သူမကျွန်တော်အတွက်အစုံခုပဲပေါ့ဘာလဲကျွန်တော်လည်းမသိဘူးအစုံခုပေါ့အဲ့ခံစားချက်လေးရတယ်အဲ့ဒါနဲ့ကျွန်တော်တို့နေရာသူ့ကိုကျွန်တော်တရက်နေ့မှာဒီဇင်ဘာဇန်နဝါရီလ1ရက်နေ့မှာကျွန်တော် propose လုပ်တယ်သူကျွန်တော်ရဲ့အချက်ကိုလက်ခံပြီးကျွန်တော်တို့ဒီလိုပဲဆက်ပြီးတော့ဘောအောင်ရင်ဆိုင်တယ်ပေါ့ဗျာရင်ဆိုင်တယ်ဆိုတော့ကျွန်တော်သူနဲ့တော့လည်းတွေ့ရတဲ့အချိန်ကလည်းလောက်ကြည့်မများဘူးဘာလို့ကျွန်တော်ကကလေးမှာတာဝန်ကျတယ်ဖြစ်တော့ကလေးကိုကျွန်တော်သွားရတယ်သူနဲ့ကျွန်တော်ဝေးနေရတဲ့အချိန်ကြီးများတယ်ဝေးနေရတဲ့အချိန်များတဲ့အချိန်မှာကျွန်တော်တို့နှစ်ယောက်တရက်မှဆက်သွယ်မပြတ်ခဲ့ဘူးအမြဲတမ်းဆက်သွယ်ရှိတယ်တောင်းရန်လည်းတစ်ခါမှမဖြစ်ခဲ့ဘူးတရားတရားစိတ်လူကိုယ်ပြီးအမြဲတမ်းကျွန်တော်တို့အခက်အခဲတွေကိုရင်ဆိုင်ခဲ့တယ်ပေါ့ဗျာရင်ဆိုင်ခဲ့တဲ့အချိန်မှာကျွန်တော်အခုစင်မော်ရောက်လာပြီပေါ့နော်ဒီမင်္ဂလာပွဲလေးကိုကျွန်တော်တို့အိမ်မက်ဖြစ်တဲ့ဒီနေ့လေးကိုရောက်လာတဲ့အချိန်မှာအဲ့ရှေ့ရက်နေ့ကကျွန်တော် lucky 7မှာဖြစ်ခဲ့တဲ့ခံစားချက်လေးတိုင်းတစ်ခုဖတ်ဖြစ်တယ်ဒါပေမဲ့အဓိပ္ပာယ်လေးကတော့ကွဲပြားပါတယ်နော် she is something for me မဟုတ်တော့ဘူး she is everything for me ဖြစ်တော့သူမကကျွန်တော်ရဲ့အရာရာဆိုတဲ့ခံစားချက်လေးကျွန်တော်ပြောင်းသွားတယ်ပေါ့ဗျာအဲ့တော့ကျွန်တော်အနေနဲ့ကြက်ထားရလေဘာမှတော့မတ်မိရတဲ့အတွက်ကျွန်တော်ဂရီလေးတွေပဲပြည်နိုင်ပါတယ်သူနဲ့ကျွန်တော်နဲ့ကပြောမှဆိုလို့ရှိရင်တိုက်သိမ့်မတူကြဘူးဗျမတူဘူးဆိုတဲ့အချိန်တွေမှာ तू ကရင်းနဲ့ထက်မြက်တယ်ပြဿနာတူဖြစ်လာရင်ရှေ့ဆုံးကနေရင်ဆိုင်နိုင်တဲ့စွမ်းရှိတယ်ကျွန်တော်ကတော့တစ်ခါလေးကြာရင်ကျွန်တော်အားနေကြတာပြဿနာရှောင်လွှဲတတ်တယ်အားနာတတ်တယ်ဆိုအကျင့်လေးရှိဒါပေမဲ့ကျွန်တော်တို့เนี่ยဒီလိုပုံစံမတူတာပါလေကျွန်တော်တို့ကဟိုတရုတ်လိုမှဆိုရင်နဲ့ရန်လိုပဲပေါင်းဖက်စီနိုင်တဲ့အချက်ကိုဖြစ်ခဲ့တယ်လို့ကျွန်တော်ထင်တာအဲ့ဒီမှာ तू ကလည်းကျွန်တော်ရဲ့လိုအပ်ချက်တွေကိုဖြည့်ပေးတယ်ကျွန်တော်ကလည်းသူ့ရဲ့လိုအပ်ချက်တွေကိုဖြည့်ပေးတယ်ကျွန်တော်တို့နှစ်ယောက်ကဒီလိုပုံစံနဲ့တစ်သက်လုံးအေးတူမြတ်နေသွားနိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့အတွက်ချစ်ဟိုကျွန်တော်ပြောချင်တာခရီးပေးချင်တာကတော့တစ်သက်လုံးချစ်သွားပါမယ်ပြဿနာမပြတ်ပဲချစ်သွားပေးပါမယ်ကိုယ့်ရဲ့နောက်မိတိုင်းတစ်ခုဖြစ်ရက်တည်ပေးပါကိုကလည်းနှင်းအတွက်ဥဒရိုင်းတစ်ခုလို့အမြဲတမ်းဘဝမှာကာဝယ်ပေးပါမယ်ဆောက်ရှောက်ပေးပါအမြဲတမ်းသစ္စာရှိပေးပါမယ်အဲ့ဒီလေးကိုပဲပေးချင်ပါတယ်လို့ပြောတယ်ကျွန်တော်ရဲ့ဝေဒကောင်းလေးကိုဒီကုန်းရှောက်ချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်လေးရန်စကားပြောကောင်းတာပဲပါတော့ပါနော်โอเคပါကျေးဇူးတင်ပါတယ်နော်စံတင်ကနေပြီးတော့ everything ကျန်တာကဲညီမလေးကလည်းချင်း